မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရရှင်ဒီတစ်ပတ်အစီအစဉ်အတွက်ပထမဆုံးတင်ပြခြင်းတဲ့စာကတော့စကိုင်းတိုင်းဘက်ကပေးစာပါစကိုင်းတိုင်းနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသနန်းရုံမြို့နယ်ပန်ဆောင်မြို့နောင်ရဲအင်းပတ်လယ်မှာနေထိုင်ကြတဲ့ကျေးရွာသားတွေပြီးခဲ့တဲ့နှစ်ကစဘာမကောင်းလို့အခုတလောအငတ်ဘေးပြဿနာနဲ့ရင်ဆိုင်နေကြရပါတယ်တဲ့အရင်ကဆိုရင်အခုလိုအငတ်ဘေးနဲ့ကြုံလာရင်အိန္ဒိယနိုင်ငံဘက်ကစံတွေကိုဝယ်စားကြပါတယ်ဒါပေမဲ့အခုကအဲ့လိုမျိုးအိန္ဒိယနိုင်ငံကဝယ်စားဖို့ကြပြန်တော့လဲလမ်းပိတ်ထားတော့လုံးဝအဆင်မပြေပါဘူးတဲ့အိန္ဒိယမြန်မာနယ်စပ်ဈေးကလည်းဒီ2019ကိုဗစ်ကပ်ရောဂါဖြစ်ကြတဲ့ကပိတ်ထားတာပါဒါကြောင့်မြန်မာနိုင်ငံကသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အိန္ဒိယအစိုးရနဲ့ညှိနှိုင်းဆောင်ရွက်ပြီးတော့ပန်ဆောင်နယ်စပ်ဈေးကိုတရားဝင်ဈေးအဖြစ်ဖွင့်လှစ်ပေးဖို့အလုံးကိုစား RFA ကနေတဆင့်တောင်းဆိုအပ်ပါတယ်ဆိုပြီးတော့ပေးပို့လာတာပါလုံခြုံရေးအရာပေးပို့တဲ့အကောင့်ကိုမဖော်ပြဖို့မေတ္တာရက်ခံထားပါတယ်ရှင်အခုဆက်ပြီးတော့လုံချုံရေးအရာနာမည်မဖော်လို့သူကျောက်ပရောင်းဒေသခံတအူးပြေးပို့လာတဲ့စာကိုတင်ပြပါမယ်။ကျောက်ပရောင်းမှာစီပင်ကရေမပေးတာ3လကျော်နေပါပြီတဲ့။အခုဆိုရင်မြို့ကဒေသခံတွေရေရရှိရေးအတွက်တော်တော်ကိုခက်ခဲနေပါတယ်။စီပင်ရုံးကိုသွားပြီးတင်ပြပေးမယ်လဲ။လျှက်စစ်မီမရလို့မပေးနိုင်တာလို့ပြောပါရတဲ့။လျှက်စစ်မီကတနေ့ကို6နာရီလာပါတယ်။ဒီဦးစီးမှုနဲ့တာဝန်ကျဝန်ထမ်းတွေအပါအဝင်တာဝန်ဝတ္တရားပြက်ကွက်တဲ့စီပင်ဝန်ထမ်းတွေကြောင့်မြို့လူထုတောက်ရေသုံးရေအခက်အခဲကြုံနေရပါတယ်။ဒီအကြောင်းသက်ဆိုင်ရာတာဝန်ရှိသူတွေသိရှိစေဖို့တင်ပြပေးပါဆိုပြီးတော့ပေးပို့လာတာပါရှင်အခုတခါတော့ပသိမ်ဘက်ကဒေသခံတအူးရဲ့ယင်ဖွင့်စာကိုတင်ပြကြပါမယ်ကျွန်တော်ကတော့အေယာဝတီတိုင်းဒေသကြီးပသိမ်အနီးအနားကပါ RFA ကျွန်တော်တို့စီမှာကုံစင်းနှုံးတွေကလည်းတက်ပါတယ်စံတပြီကိုဆိုရင်3000ပါတဲ့လျှက်စစ်မီကလည်းအရင်ကပြတ်တယ်ဆိုပေမဲ့လူတွေအိတ်ချိန်လာပါသေးတယ်အခုကျတော့မီးကလုံးဝမလာတော့ပါဘူး RFA ရေကျွန်တော်တို့တွေဘယ်တော့များမှအဆင်ပြေမလဲမသိတော့ပါဘူးဆိုပြီးတော့ယင်ဖွင့်လာတာပါလုံချုံရေးအရာပေးပို့တဲ့အကောင့်ကိုမဖော်ပြဖို့တောင်းဆိုထားပါတယ်ရှင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပေးပို့လို့ရပါတယ်ခင်ဗျာအခုဆက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကဒေသခံတအူးရဲ့ဘေးစာကိုတင်ပြကြပါမယ်တနင်္ဂနွေလုံးလျှက်စစ်မီပြတ်တောက်နေတာသိပေမဲ့လာရှုမှာတော့ EPC ကမီးပေးတာမမျှတာတာတွေများနေလို့ပါဆိုပြီးတော့ပြပို့လာတာပါဒီလာရှုရက်ွက်တဲ့နယ်မြေ၈ကို EPC က24နာရီလုံးမီးပေးထားပါတယ်တဲ့ကျွန်တော်နေနေတဲ့နယ်မြေအပါအဝင်တခြားနယ်မြေရက်ွက်တွေဆိုမီးမလာတာ10ရက်နီးပါးရှိနေပါပြီကျွန်တော်တို့အားလုံးကမြန်မာနိုင်ငံသားတွေမို့မမျှတာတာတော့မီးပေးတင်ပါတယ် EPC ကလောက်ကုန်ရင်တော့ပုံမှန်မီတာကြီးကောက်ပြီးမီးပေးတော့ခွဲခြားပြီးပေးနေတာပြည်သူအချင်းချင်းတောင်ခွဲခြားပြီးလုပ်နေတော့နိုင်ငံသားဖြစ်ရတာကန်ဆိုးတယ်လို့ပဲပြောရပါတော့မယ်။ဒီလိုမျိုးလာရှို EPC ရဲ့အမျှတမှုမရှိတဲ့အကြောင်းတင်ပြပေးပါဆိုပြီးတော့ပြပို့လာတာပါရှင်။အခုတခါတင်ပြခြင်းတဲ့စာကလည်းလျှက်စစ်မီနဲ့ပတ်သက်ပြီးကြုံနေရတဲ့အခက်အခဲတွေအကြောင်းယင်ဖွင့်လာတဲ့စာပါ။ဒီစာကတော့ပြည်မျိုးကမျိုးကန်တအူးပြပို့လာတာပါ။ပြည်မျိုးမှာလျှက်စစ်မီပေးနေတာတော်တော်ကိုအခြေအနေဆိုးဝါးနေပါတယ်တဲ့။ည၈နာရီမီးဖြတ်ပြီးတော့ည၁၂နာရီမှပြန်ပေးခြင်းပေးပါတယ်။မပေးခြင်းလဲမပေးပါဘူးပုံမှန်တွက်ချက်လို့မရပါဘူးတဲ့ည12နာရီပြန်ပေးရင်လဲမနှက်မိုးမလင်းခင်မီးပြန်ဖြတ်ပါတယ်တနေ့ကုန်လဲဒီမီးကိုတောက်လျှောက်မပေးဘဲနဲ့နိုင်ဝတ်တနာရီပေးပြီးတော့ပြန်ဖြတ်ဖြစ်ပါတယ်တဲ့တနေ့မှအလွန်ဆုံးဒီ2နာရီ3နာရီလောက်တစ်ခါတလေ2နာရီခွဲလောက်ပဲပေးပါတယ်အဲ့ဒီလောက်ပဲလာပေမဲ့လဲမီးအားကမပြေပါဘူးလာတဲ့မီးအားကပန်ကာတော့မလဲပါဘူးတဲ့ဒီလိုအခက်အခဲတွေအကြောင်း RFA အနေနဲ့ပြောပြပေးစီကြပါတယ်နာမည်နဲ့အကောင့်ကိုတော့မဖော်ပြစေချင်ပါဘူးဆိုပြီးတော့ပြပို့လာတာပါရှင်ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာလဲ RFA ပရိသတ်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်